အသက်18နှစ်အရွယ်မိန်းကလေးတစ်ယောက်ဟာအသက်58နှစ်အရွယ်တထေးကြီးတဦးနဲ့လက်ထပ်လိုက်ပါတယ်။တလကိုထောက်ပံ့ကြေး$12သိန်းရပြီး$1000တန်ကားတစ်စီးလည်းရထားပါတယ်။ရွာသားတွေကတော့ဒီမိန်းကလေးဟာပတ်စံမဲ့လို့ယူတာလို့အတင်းပြောကြပေမဲ့တညမှာတထေးကြီးအရက်မူပြီးပြန်လာပြီး$3800တန်ကက်တစ်ခုထုတ်ပေးရင်ပြောလိုက်တဲ့စကားကမိန်းကလေးရဲ့ရင်ထဲမှာလှိုင်းထန်သွားစေခဲ့တာကိုတော့ဘယ်သူမှမသိကြပါဘူး။အဲ့ဒီညကကျမရေချိုးပြီးအိယာဝင်မလို့လုံနေတော့သူဟာအရက်နံ့တွေနဲ့ဝင်လာပါတယ်မျက်နှာကလည်းမကောင်းဘူးသူကခရင်ဘေးမှာထိုင်ပြီးကျမကိုစိုက်ကြည့်နေတော့ကျမလည်းရင်တွေတုန်ပြီးဘာလို့ရမှန်းမသိဖြစ်နေတာပေါ့ပုံမှန်ဆိုသူပြန်လာရင်အိဒါမှမဟုတ် TV ကြည့်နေကြအခုလိုမျိုးကရှားပါတယ်ပတ်စံ3ဖို့လောက်ရလားလို့သူကမေးပါတယ်ကျမလည်းအမြန်ပဲခေါင်းညစ်ပြီး$12သိန်းတောင်ဆိုတော့ဘယ်ကုန်ပမလဲကားလဲ9000ထဲမှာပဲအမြဲရထားတာလို့ဖြေလိုက်တယ်သူကဘာမှပြန်မပြောဘဲမျက်ဝန်းတွေနူးညံ့သွားပြီးကျမလက်မောင်းကိုလာကင်ပါတယ်သူ့လက်တွေကအေးဆက်နေပြီးတုံကြီးဖြစ်နေတာကိုသတိထားမိလိုက်တယ်သူအတော်လေးတောက်ထားမှန်းသိပေမဲ့လုံးဝကြီးမူးနေတာတော့မဟုတ်ဘူးထုံးစံအတိုင်းဆိုသူမူးလာရင်ငြိမ်ငြိမ်လေးအိတ်တက်တာအခုလိုမျိုးထိုင်ပြီးငိမ့်ငိုင်နေတာမျိုးမရှိပါဘူးခဏကြာတော့သူကအတန်ဩဝကြီးနဲ့ပြောလာပါတယ်စောစောကတငယ်ချင်းဟောင်းတွေနဲ့ထမင်းစားတော့သူတို့နဲ့ရွယ်တူဇနီးမယားတွေနဲ့ပေါ့သူ့ဘေးမှာကြာတော့ဘယ်သူမှမရှိတယ်လို့ခံစားရပြီးစိတ်ထဲတစ်မျိုးကြီးဖြစ်သွားတယ်တဲ့ကျမလည်းဘာမှပြန်မပြောရဲပဲငြိမ်ပြီးနားထောင်နေမိတယ်သူကဆက်ပြောတယ်သူလည်းအသက်ကြီးပြီးဘယ်နေ့ထွက်သွားရမလဲမသိဘူးကျမနောက်ပိုင်းအားကိုးရမဲမှာကိုစိတ်ပူနေတာပါအဲ့ဒီတော့မှသူ့မျက်နှာမကောင်းတာဟာကျမအတွက်ပူပန်နေလို့ဆိုတာသိလိုက်ရပါတော့တယ်တိတ်မတွေးပါနဲ့ကျမကြီးဂယုစိုက်ပါကျမအခုအရန်အဆင်ပြေနေပါတယ်လို့ကျမဖြောင်းဖြလိုက်တယ်သူကတက်ပြင်းတစ်ချက်ချပြီးအိတ်ထဲကဘန်ကက်တစ်ခုထုတ်ပြီးကတင်ပေးစပွဲပေါ်တင်ပေးပါတယ်ဒီထဲမှာ18သိန်းရှိတယ်မင်းဘာသာတင်ထားလိုက်လောက်လားမလောက်လားမစင်းစားနဲ့ဝယ်ချင်တာရှိရင်ဝယ်ငါ့ကိုအာနာမနေနဲ့မင်းကိုမင်းအနစ်နာမခံစေနဲ့တဲ့အဲ့ဒီကက်ကိုကြည့်ပြီးကျမရင်ထဲမှာတမျိုးကြီးဖြစ်သွားတဲ့အစကလက်ထပ်မယ်ဆိုတော့မိသားစုကအကုန်ကန့်ကွက်ခဲ့ကြတာဒါပေမဲ့အတူနေလာတာကြာတော့မှသူဟာအသက်ကြီးတာကလွယ်ရင်ကျမအပေါ်တကယ်ကောင်းမှန်းသိလာရတယ်ကျမရဲ့နေထိုင်မှုပုံစံကိုဘယ်တော့မှဝင်မစွတ်ဖက်ဘူးအာနာမပြဘူးလာတိုင်းပတ်စံပုံမှန်ပေးတယ်လို့ချင်တာပြောရင်ချက်ချင်းဝယ်ပေးတယ်စကားနဲ့တဲ့သူမို့လို့အခုလိုရင်ဖွင့်တာမျိုးကရှားပါတယ်သူကခဏထိုင်နေပြီးမှစောစောကအောက်ထပ်မှာ10မိနစ်လောက်ထိုင်နေသေးတယ်အိမ်ကမီးလေးလင်းနေပြီးမင်းဆောင်နေမှန်းသိတော့မှစိတ်ထဲအေးသွားတယ်လို့ပြောပါတယ်ကျမလည်းထားပြီးရေနွေးတစ်ခွက်ခတ်ပေးလိုက်တော့သူကရေတငုံတောက်ပြီးကျမစပင်လေးတွေကိုအตาရပုတ်တက်ပေးပါတယ်ကျမသူ့ကိုအိပ်ရတဲ့လက်ခိုင်းပြီးဆောင်းချုံပြီးတော့သူကကျမလက်ကိုဆွဲထားပြီးခဏလောက်အတူတူလဲနေပေးဖို့ပြောပါတယ်သူ့ဘေးမှာလဲနေရင်တင်းပြန့်အရက်နန်းနဲ့သူသုံးနေကြရေမွေးနှံကိုရနေမိပါတယ်သူဘာမှဆက်မပြောတော့ပဲအသက်ရှူတန်းပုံမှန်ဖြစ်သွားတာကိုကြည့်ရတာစိတ်အေးသွားပုံရပါတယ်ကျမကတော့မျက်လုံးအကျယ်သားနဲ့အကြာကြီးလဲနေမိတယ်သူနိုးသွားမှဆိုးလို့မလုပ်ရဲဘူးသူ့မျက်နှာပေါ်ကအရေးအကြောင်းတွေနဲ့စပင်ဖြူတွေကိုကြည့်ရင်သူလည်းမလွယ်ပါလားလို့တွေးမိတယ်သားသမီးတွေကလည်းနိုင်ငံခြားမှာဆိုတော့သူ့အနားမှာကျမတယောက်ပဲရှိတာအရင်ကတော့အသက်အရွယ်ကြောင့်ဝေးကွာတယ်လို့ခံစားရပေမဲ့အခုချိန်မှာတော့ပိုပြီးရင်းနှီးသွားတယ်လို့ပါပဲတက်ကောင်ကျော်မှာသူတစ်ခါနိုးလာပြီးရေတောက်ရင်ကျမကိုမအိတ်သေးတာတွေ့တော့အမြန်အိတ်ဖို့ပြောပါတယ်ကျမလည်းခေါင်းညိတ်ပြပြီးမိကနဲ့အိတ်ပျော်သွားတော့တယ်မနဲ့လင်းတော့သူ့အိတ်ရပေါ်မှာမရှိတော့ဘူးအောက်ထပ်ဆင်းသွားတော့သူကစပွဲမှာထိုင်နေတဲ့စပွဲပေါ်မှာကျမကြိုက်တတ်တဲ့ပဲနိုးနဲ့အီကြာကွေးတွေအစင်တင်ပဲအတော်ကြီးကိုဝယ်ခိုင်းထားတာပူတုံးလေးစားလိုက်တဲ့ကျမလည်းထိုင်စားရင်ကျေးဇူးတင်ကြောင်းပြောတော့သူကပြုံးပြီးအားနာစရာလားလို့ပြန်ပြောပါတယ်ညကလောက်စိတ်မလှုပ်ရှားရတော့ပဲထမင်းစားရတာပေါ်ပါသွားတယ်သူရုံမသွားခင်ကက်ကိုတေချာသိမ်းထားဦးလို့မှာပါတယ်ကျမလည်းခေါင်းညစ်ပြရင်သူကားမောင်းထွက်သွားတာကိုကြည့်နေမိတယ်စိတ်ထဲမှာထူးခြားတဲ့ခံစားချက်လေးတစ်ခုရနေတာပေါ့တကယ်တော့သူဟာကျမမှာပတ်စံမရှိမှကိုပူတာထက်သူမရှိတော့တဲ့တနေ့ကျမလောကအလယ်မှာခြေစုံရက်နိုင်မှာမဟုတ်မှကိုပိုဆိုးရိမ်နေတာပါကျမအဲ့ဒီကက်ထဲကပတ်စံကိုသုံးဖို့အစီအစဉ်မရှိပါဘူးသူကျမ်းမာပြီးကျမတို့အေးချမ်းချမ်းလေးဆက်နေသွားချင်တာပဲရှိပါတဲညနေကျရင်သူဝတ်ဖို့တိုးမွေးအင်ကြီးလေးတစ်ထည်သွားဝယ်ဦးမယ်လို့တွေးလိုက်တယ်ရွာကလူတွေကတော့ဖိုးကြီးနဲ့ကောင်မလေးလို့လှောင်ကြပေမဲ့တကယ်အရှိတရားကတော့ဒီတထေးကြီးဟာမိန်းကလေးကိုသမီးရင်းလေးလိုဂရုစိုက်တယ်လို့မိန်းကလေးကလည်းသူ့ကိုအဖေရင်းတယောက်လိုပြန်လဲအားကိုးချစ်ခင်တာပါပဲလောကကြီးမှာစစ်မှန်တဲ့တန်ရောစင်ဆိုတာအသက်အရွယ်ပေါ်မှာမူတည်တာမဟုတ်ပဲစိတ်ထားပေါ်မှာပဲမူတည်ပါတယ်တယောက်ကိုတယောက်အပြန်လန်ငဲ့ညာကြတာဟာလူဘဝရဲ့အနှစ်သာရပါပဲ